အားလုံးမင်္ဂလာပါ WMA Technical Channel မှာကျွန်တော်ပြန်လည်ကြိုဆိုပါရစေ။ကဲပါဒီတစ်ခေါက်မှာတော့ကျွန်တော်မိတ်ဆွေတကယ်ချင်းများကိုကျွန်တော်ဒီ Easy Google Map Downloader နဲ့ကျွန်တော်တို့ဒီ Easy Bin Google Map Downloader ကွာခြားပုံပေါ့နော်။ခြားနားပုံလေးကိုဘယ်လိုကွာခြားလဲဆိုတာကိုကျွန်တော်ဒီ Google Map မှာကျွန်တော် download ဆွဲပြမှာပေါ့နော်။ဒီနေရာတစ်ခုတည်းကို Easy Google Map Downloader နဲ့လည်း download ဆွဲမယ်။ Easy Bin Google Map Downloader နဲ့လည်းကျွန်တော် download ဆွဲပြီးတော့မြေပြင်အနေထားအပြောင်းလဲတွေပေါ့နော်။ဘယ်မြေပုံဘယ် software ကကျွန်တော် update ကိုဖြစ်တယ်လဲပေါ့နော်။ color အနေထားဒါတွေကိုကျွန်တော်တို့နိုင်ရှင်ကြည့်မှာဖြစ်ပါတယ်။ဟုတ်ကဲ့ပါမိတ်ဆွေတို့စိတ်ဝင်စားရင်ဖြင့်ကျွန်တော်နဲ့အတူဆက်ပြီးတော့လေ့လာကြည့်နိုင်ပါတယ်။ကဲဒါဆိုတော့ကျွန်တော်တွားပါမယ်။ဟုတ်ပြီဒါဆိုတော့ download ဆွဲမယ်ဆိုတော့ကျွန်တော်တို့ဒီနေရာလေးတွေကိုကျွန်တော်တို့ point mark လေးတွေကျွန်တော်တို့မှတ်မှာပေါ့နော်နေရာလေးတွေကိုကျွန်တော်တတ်မှတ်မှာပေါ့နော်ကျွန်တော်ဆွဲမှာဆိုတော့ကျွန်တော်တို့ဒီမှာဒီအပေါ်တော့က split map ပေါ့နော် split map ကိုကျွန်တော်နှိပ်လိုက်မယ်ပြီးတဲ့အခါကျရင်ကျွန်တော်တို့ဒီဘယ်ဘက်ပေါ်တောင်းကဘယ်ဘက်ပေါ်တောင်းမှာကျွန်တော်တို့ချလိုက်မှာပေါ့နော်ချလိုက်မယ်ပြီးရင် okay ပြလိုက်မယ်နောက်တစ် point မှတ်မယ်နောက်တစ် point ကကြတော့ကျွန်တော်တို့ place as place mark ကိုနှိပ်ပြီးတော့ကျွန်တော်တို့နောက်တစ် point ကကျွန်တော်ဒီညာဘက်ပေါ်တောင်းပါနော်ညာဘက်ပေါ်တောင်းကညာဘက်အောက်တောင်းပါနော်ညာဘက်အောက်တောင်းကကျွန်တော်တို့ဒီမှာချပေးလိုက်ပါပေါ့နော်အဲ့ဒါကကြမှာကျွန်တော်တို့ဒီအကွက်ကျွန်တော်တို့ student ကွက်ပုံစံနဲ့ကျွန်တော်တို့ကြာလာမှာပေါ့နော်တောင်းပြတ်ပေါ့နော်ကျွန်တော်တို့တောင်းပြတ်ကိုကျွန်တော်နေရာကိုတောင်းပြတ်ချလိုက်မယ်ဟုတ်ပြီနော်ဒါဆိုကျွန်တော်နေရာတတ်မှတ်ပြီပေါ့နော်ဟုတ်ပြီဒါဆိုရင်ကျွန်တော်တို့ပထမဦးဆုံးကျွန်တော်တို့ Easy Google Map Downloader နဲ့ကျွန်တော်တို့စပြီးတော့ကျွန်တော်ဆွဲကြည့်မှာဖြစ်ပါတယ်ကျွန်တော် minimize ချထားလိုက်မယ် file တစ် file ဖွင့်လိုက်မှာပါနော် file တစ် file ကိုကျွန်တော်တို့ဒီမှာဖွင့်လိုက်မှာဖြစ်ပါတယ် Google Map ဆိုမှကျွန်တော်တို့ file ဖွင့်ထားမယ်ဟုတ်ပြီနော်ဒါဆိုတော့ကျွန်တော် Easy Google Map Downloader ကိုကျွန်တော်နှိပ်လိုက်မယ်ပြီးတော့ကြာရင်ကျွန်တော်တို့ဒီမှာ Google Map ကိုကျွန်တော်ဖွင့်လိုက်မယ် Easy Google Map Downloader ကိုနှိပ်လိုက်မယ်ဟုတ်ပြီနော်ဒီမှာကြာတော့ကျွန်တော်ဘောက်ကြလာမယ်ပေါ့နော်ဒီမှာကျွန်တော်တို့ဒီ Prisma ကလေးကိုကျွန်တော်တို့ဒီမှာ right click နှိပ်လိုက်မယ် right click နှိပ်ပြီး properties ကိုကျွန်တော်နှိပ်မယ် property ကိုနှိပ်ပြီးရင်ကျွန်တော်တို့ဒီမှာနော် Easy Google Map Downloader ကိုကျွန်တော်ပြန်ဖွင့်လိုက်မယ်ဖွင့်ပြီးတော့ဒီလက်လောင် point တွေကိုကျွန်တော်ဒီထဲကူးထည့်ပါပါနော်လက်လောင် point ကူးထည့်မယ်longitude point တွေကိုကျွန်တော်ပြင်စုံကူးထည့်မယ်နော် longitude နေရာမှာကျွန်တော်ထည့်လိုက်မယ်latitude နေရာ copy ယူမယ် latitude နေရာမှာပဲကျွန်တော်တို့ paste လုပ်လိုက်မယ်ပြီးရင် okay ပြလိုက်မယ်နောက်တစ်ပိုင်းကိုကျွန်တော်ယူမယ်property ပေါ့နော်ကျွန်တော် longitude ကိုကျွန်တော်တို့ယူမယ်ပြီးတော့ကြာ longitude နေရာမှာကျွန်တော်တို့ paste ချထားလိုက်မယ်ပြီးတော့ကြာရင်ကျွန်တော် latitude point ကိုကျွန်တော်တို့ copy ယူမယ်ဒီမှာ latitude နေရာမှာကျွန်တော်တို့ချထားလိုက်ပါပေါ့နော် latitude နေရာမှာပဲကျွန်တော်ချပြီးတဲ့ခါကျရင်ကျွန်တော်တို့ဒီမှာကျတော့ကျွန်တော်တို့ zone level ပေါ့နော် zone level ကိုကျွန်တော်တို့ဒီမှာကျွန်တော်18လောက်ထားလိုက်ပါပေါ့နော် zone level ကိုကျွန်တော်18လောက်ထားလိုက်မယ် zone level ကို18လောက်ထားပြီးရင်ကျွန်တော်တို့ဘာပြရအောင်လဲဆိုရင်ကျွန်တော်တို့ဒီမှာကျွန်တော် hyper ကိုကျွန်တော်ထားလိုက်မယ်ပြီးတော့ကြာရင် switch to say ဆိုတဲ့နေရာမှာကျွန်တော်တို့ဒီ asset လေး30ကိုကျွန်တော်တို့ဒီမှာနှိပ်လိုက်မှာဖြစ်ပါတယ်ဒီမှာနော် asset လေး30ကိုနှိပ်လိုက်မယ်ကျွန်တော်တို့တွက်စိတ်မယ်ကျွန်တော်တို့အခု download ချမယ်အားတွေကိုကျွန်တော်တွက်စိတ်မှာကိုပုံတွေတွက်စိတ်မဲ့နေရာပေါ့နော်ကျွန်တော်နေရာတတ်မှတ်ပေးရတာဖြစ်ပါတယ်ကျွန်တော် desktop မှာပဲကျွန်တော်နာမည်ပေးထားတယ်Google Maps ဆိုပေါ့နော် desktop မှာပြီးရင်ကျွန်တော်တို့ဆိုတာကျွန်တော် selection ပေးပြီးရင် okay နှိပ်လိုက်မယ်ဟုတ်ပြီနော်ဒါဆိုတော့ကျွန်တော်တို့
ဒီ easy Google Map downloader နဲ့ကျွန်တော်တို့ download ချလို့ရတဲ့အနေအထားရောက်သွားပြီပေါ့နော်အဲ့ကကြရင်ကျွန်တော်တို့ဒီမှာဘာလို့နှိပ်မလဲဆိုရင်ကျွန်တော်တို့ start ကိုကျွန်တော်နှိပ်ပါပေါ့နော်ကျွန်တော် start ကိုကျွန်တော်နှိပ်လိုက်မယ်ဒီမှာဒီပုံက total image က960ပေါ့နော်ဒီမှာ960ဆိုတော့ပြပေးနေတယ်ဒါ minimize ချထားလိုက်မယ်နော် minimize ချပြီးတော့ကျွန်တော်တို့ဒီမှာကျွန်တော် Google Map ဆိုမှကျွန်တော် program ကိုခုပေးထားတဲ့အဲ့ထဲကိုကျွန်တော်တွားဖွင့်ကြည့်မှာဖြစ်ပါတယ်ဖွင့်လိုက်မယ်ပြီးရင်ဒီမှာ new desk ဆိုမှကျွန်တော်နှိပ်ကြည့်လိုက်ကျွန်တော် download ချနေတဲ့ဟာတွေကိုကျွန်တော် run နေတာကိုပြပေးနေတာဖြစ်ပါတယ်ဒီမှာနော်960 total image ဒီမှာနော်ဒီမှာကျတော့ဒီမှာနော်ပြေးနေနော်50 53 55ဆိုမှဒီမှာပြေးနေတယ်ဒီမှာ total image 960ပြေးရင်တော့ဒါဒီ download ချလို့ပြီးသွားပြီပေါ့နော်ဟုတ်ပြီဒါဆိုကျွန်တော်ခဏစောက်ပြီးမှဖြစ်ပါတယ်960ပြေးသွားလို့နော်ဒါဆိုတော့ကျွန်တော်တို့နော်ပုံရည်အတွက်ဒီမှာ960ဒီမှာလည်း960ကျွန်တော် image ပြည့်သွားပြီပေါ့နော်ဟုတ်ပြီပုံပြည့်သွားပြီဆိုရင်ကျွန်တော်တို့ဒီမှာ okay ကိုကျွန်တော်တို့ဘောက်ကလေးခုကြာလာမယ်အဲ့ဒါလေးကိုကျွန်တော် okay နှိပ်ပြလိုက်မယ်ဟုတ်ပြီဒါလေးကိုဒီပုံတွေကိုကျွန်တော်တို့ဒီပုံလေးတွေကိုကျွန်တော်ပေါင်းမှာပေါ့နော်ကျွန်တော်တို့ဒီပုံတွေအများကြီးပေါ့နော်ဒီဟာလေးတွေကျွန်တော်ဒီပုံနဲ့ဖြစ်တော့ပေါင်းကျင်တယ်ဆိုရင်တော့ဆက်ပြီးတော့ကျွန်တော်ပေါင်းကျင်တယ်ဆိုရင်ကျွန်တော်2ထဲကိုတွားမယ်2ထဲတော့ match combine နော်ဒီ match combine ဆိုမှဒါလေးကိုကျွန်တော်နှိပ်လိုက်မယ်အဲ့ဒါကကြာရင်ကျွန်တော် open ကိုကျွန်တော်နှိပ်လိုက်မယ် open နှိပ်ပြီးတော့ကျွန်တော်ခုနကကျွန်တော်ဒီစိတ်ထားတဲ့ program တွေကိုကျွန်တော်တွားမယ် desktop ထဲမှာစိတ်ထားတာဆိုတော့ကျွန်တော် desktop ထဲကGoogle Map ပေါ့နော် Google Map ကိုကျွန်တော်ဖွင့်လိုက်မယ် desktop ရဲ့ Google Map new desk ပေါ့နော် EGMG ဒါလေးကိုကျွန်တော်နှိပ်လိုက်မယ်နှိပ်လိုက်ရင်တော့ကျွန်တော် file နေမှာဒီမှာဝင်လို့ဝင်တော့ပါပေါ့နော်ပြီးတော့ကြာရင်ကျွန်တော် open ကိုကျွန်တော်နှိပ်လိုက်မယ်နော် open ကိုနှိပ်ပြီးတဲ့ကျွန်တော် combine မှာနော် combine ကိုကျွန်တော်နှိပ်လိုက်မယ်အဲဆိုတော့ကျွန်တော်ပုံကျွန်တော်ပေါင်းဒီမှာနော်ဖိုင်ကြလာတယ်ကျွန်တော်ပုံပေါင်းပေးနေတာဖြစ်ပါတယ်ဒါ960ဒီမှာပြည့်သွားပြီပေါ့နော်ပြီးရင်ဘောက်တစ်ခုကြာလာမယ်ကျွန်တော် okay ပေးလိုက်မယ်ဒီမှာနော်ဒီမှာကျွန်တော် out ပုံတွေကိုကျွန်တော်အားလုံးပေါင်းလိုက်တဲ့အနေအထားပေါ့နော်ဟုတ်ပြီဒါဆိုတော့ကျွန်တော်ပြန်ထွက်လိုက်မယ်ဒီလည်းပြန်ထွက်လိုက်မယ်နော်ဟုတ်ပြီဒါဆိုရင်တော့ကျွန်တော်ဒီပုံတွေကိုကျွန်တော်ဒီ Geomedia software တို့မှာကျွန်တော်ထည့်သွင်းအသုံးပြုခြင်းနဲ့ဆိုရင်တော့ကျွန်တော်တို့ဒီ global mapper ပဲနဲ့ပေါ့နော် global mapper နဲ့ကျွန်တော်တို့scale guide ပြုလုပ်ပြီးတော့ကျွန်တော်ထည့်သွင်းပေးရတာပေါ့နော်ဟုတ်ပြီဒါဆိုတော့ကျွန်တော်တို့ဒီ global mapper တွေကိုကျွန်တော်ဆက်သွားမှာပေါ့နော် global mapper တွေကိုကျွန်တော်ဆက်သွားမယ် global mapper ကိုကျွန်တော်ဖွင့်လိုက်မယ်Global ဖွင့်ပြီးရင်ကျွန်တော် open your own data file ပေါ့နော်ဒါလေးကိုကျွန်တော်ဖွင့်လိုက်မယ်ဖွင့်ပြီးတော့ကြာရင်ကျွန်တော်တို့ခုနကကျွန်တော် desktop ပေါ်မှာကျွန်တော်တို့ခုန Google Map ဆိုမှကျွန်တော် program name ပေးထားပါတော့အဲ့ဒါလေးကိုကျွန်တော်တွားပြီးတော့ဖွင့်မှာပေါ့နော်ကျွန်တော် Google Map ဆိုတော့ဖွင့်လိုက်မယ်ဖွင့်လိုက်ကြာရင်ကျွန်တော် new desk program ကိုကျွန်တော်နှိပ်ဖွင့်လိုက်မယ်ဘာနော်ခုနပေါင်းတဲ့ပုံတစ်ပုံနဲ့ကျွန်တော်ကြာလာတော့တွေ့ရမှာဖြစ်ပါတယ်ဒါလေးကိုကျွန်တော်နှိပ်လိုက်မယ်နှိပ်ပြီးရင်ကျွန်တော် open ကိုကျွန်တော်နှိပ်မယ်ပြီးရင် okay ကိုကျွန်တော်ဆက်နှိပ်မယ် okay ပဲကျွန်တော်ဆက်နှိပ်မယ်နော်ဟုတ်ပြီနော်ကျွန်တော်ဒီပုံကြာလိုက်ပါနော်ဒါဆိုကျွန်တော်ခုနdownloadဆိုလိုက်တဲ့ပုံကြာလိုက်ဖြစ်ပါတယ်ဟုတ်ပြီဆက်ပြီးတော့ကျွန်တော်တို့2တဲ့ကိုတွားမယ်ဒီပါနော်2တဲ့ကိုတွားမယ်2တဲ့တွားပြီးတော့ computer ကိုကျွန်တော်နှိပ်မယ်နှိပ်ပြီးတော့ကြာရင်ကျွန်တော်တို့မှာ UDN ပေါ့ဒီက UDN နဲ့ကျွန်တော်တုံးပြီးမှဆိုတော့ကျွန်တော် UU နှလုံး UDN နှိပ်လိုက်မယ်အဲဆိုတော့ကျွန်တော်47ပေါ့နော်ဒါလေးကိုကြာလာမယ်ပြီးတော့ကြာရင်ကျွန်တော် okay ကိုကျွန်တော်ဆက်နှိပ်ပါမယ်
ဟုတ်ပြီနော်ဒါဆိုတော့ဟုတ်ပြီဒါဆိုကျွန်တော်ဒီပုံကိုကျွန်တော်စိတ်မှာပေါ့နော်ဖိုင်ကိုတွားမယ်ဖိုင်ကိုတွားပြီးရင်ကျွန်တော်တို့ဒီမှာ export raster and elevation data ပေါ့နော်ဒီစာတန်းလေးကိုကျွန်တော်အများလေးနဲ့ထောက်ပြီးတော့ဘေးကိုရွှေ့မယ်ပြီးရင် geotiff export geotiff file ပေါ့နော်ဒါလေးကိုကျွန်တော်နှိပ်လိုက်မယ်နှိပ်ပြီးတဲ့ခါကျရင်ကျွန်တော်တို့ဒီမှာကျွန်တော် export ဘောင်ပေါ့နော် export ဘောင်ကိုနှိပ်မယ်ကျွန်တော်ပြီးရင် drop box ကိုနှိပ်မယ်ပြီးရင်ကျွန်တော်တို့ဒီမှာပုံဖြတ်မှာပေါ့နော်ကျွန်တော်ဒီ down ကနေဘက်ပေါ် down ကနေကျွန်တော် down ဖြတ်ကြတော့အောက်ညာဘက်အောက်တော့ကိုကျွန်တော်ဆွဲလိုက်မယ်လိုရတဲ့အနေထားရပြီဆိုရင်ကျွန်တော်ဒီမှာလွတ်လိုက်မယ်ပြီးရင် okay ကိုနှိပ်လိုက်မယ်နော် okay နှိပ်ပြီးတဲ့ခါကျရင်ကျွန်တော်ဒီမှာဆက်ပြီးတော့ okay ကိုကျွန်တော်ပြန်နှိပ်ပါမယ်ပြီးရင်ကျွန်တော်ဘယ်ထဲမှာစိတ်မလဲပေါ့နော်ကျွန်တော်တို့စိတ်မဲ့ဘောက်ကိုကျွန်တော်တို့စိတ်မဲ့ file folder ကိုကျွန်တော်ရှာပြန်ဖြစ်ပါကျွန်တော်တို့ဒီ Google Map ဆိုတဲ့ folder ထဲမှာပဲကျွန်တော်သွားစိတ်ထားလိုက်မယ်ပြီးရင်ကျွန်တော် file name ပေါ့နော်ကျွန်တော်ဒီပုံရဲ့ name ကိုကျွန်တော်နာမည်ကိုကျွန်တော်ထည့်ပေးရမှာဖြစ်ပါတယ်ကျွန်တော်ကျတော့ Google ဒါကြတော့ကျွန်တော်တို့ခုနကကျွန်တော်တို့ Bingman Easy Bing Google Map downloader နဲ့ကျွန်တော် Easy Google Map downloader ဒီနှမျိုး software တစ်ခုကနှမျိုးနဲ့ download ဆွဲပြီးတော့ရရှိတဲ့ပုံနိုင်ရှင်ပြန်မှာဖြစ်တဲ့အတွက်ကိုကျွန်တော်တို့ဒီမှာဒါကြတော့ကျွန်တော် Google Map ပေါ့နော် Google Map ကိုပဲပေးလိုက်မယ်နာမည် Google Map ဆိုမှကျွန်တော်တို့နာမည်ပေးပြီးတော့ကျွန်တော် save လိုက်မယ်ခဏလောက်စောင့်ပြီပေါ့နော်ဒါဆိုတော့ကျွန်တော်စိတ်နေပြီးသွားတယ်ဟုတ်ပြီကျွန်တော်တို့ဒီ Bingman နဲ့ကျွန်တော်တို့ Google Map ကျွန်တော်နိုင်ရှင်ဖုန်းမှာကျွန်တော်နိုင်ရှင်ကြည့်တဲ့နည်းလေးကိုလည်းကျွန်တော်ရှေ့ဗီဒီယိုမှာကျွန်တော်ပြောပြပေးထားတာရှိတာပေါ့နော်အဲ့မှာကျွန်တော်တို့မိတ်ဆွေတို့ကျွန်တော်ဖုန်းနဲ့ကြည့်နေဆိုရင်အဲ့ဗီဒီယိုရှေ့မှာတင်ထားတဲ့ဗီဒီယိုလေးကိုကျွန်တော်တွားပြီးတော့ကြည့်နိုင်ပါတယ်ဒါကြတော့ကျွန်တော်ကွန်ပျူတာနဲ့ကျွန်တော်တို့ဒီ software တစ်ခုကိုအသုံးပြုပြီးတော့ဒီရလာတဲ့ပုံတွေကိုနိုင်ရှင်ကြည့်မှာဖြစ်ပါတယ်ဟုတ်ပြီနော် Bingman နဲ့ Google Map နဲ့ကျွန်တော်နိုင်ရှင်ကြည့်မှာပါနော်ကဲဒါဆိုတော့ကျွန်တော်ခဏလောက်စောင့်ပြီပါဒီမှာကျွန်တော်သူအလုပ်လုပ်နေပြီပေါ့နော်ဒါဆိုတော့ကျွန်တော်ပြီးပြီပေါ့နော်စိတ်လို့ပြီးသွားပြီဖြစ်ပါတယ်ဒါဆိုကျွန်တော်တို့ဒီမှာပြန်ထွက်လိုက်မယ်တွားကြည့်မှာပေါ့နော်ရပြီလားဆိုတာကိုနော်ကိုတော့ဖွင့်လိုက်မယ်ဒီမှာ Google Map ဆိုမှကျွန်တော်ခုန name ပေးနာမည်ပေးထားတာပေါ့နော်အဲ့ခါကျတော့ခုနကကျွန်တော်တို့ဆွဲလိုက်တဲ့ဒါလေးတွေကျွန်တော်မလို့တော့ပေါ့နော်ဒါလေးကျွန်တော်ပြန်ဖြတ်လိုက်မယ်ဒီ file လေးတွေကျွန်တော်delete လုပ်လိုက်မယ်ဟုတ်ပြီနော်ဒါကြတော့ကျွန်တော်တို့ဒီမှာခုနကကျွန်တော် tip file နဲ့ကျွန်တော်ဆွဲထားတာပုံပေါ့နော်ခုနကကျွန်တော်ဆွဲထားတဲ့ပုံဖြစ်ပါတယ်နော်ဒါတော့ easy Google Map downloader နဲ့ကျွန်တော် Google Map downloader နဲ့ဆွဲထား software နဲ့ကျွန်တော်ဆွဲထားတဲ့ပုံပေါ့နော်ဟုတ်ပြီကျွန်တော်ဒါဟုတ်ပြီဒါဆိုရင်တော့ကျွန်တော်တို့ဒီတစ်ခေါက်တော့ easy Bingman နဲ့ကျွန်တော်ဆွဲကြည့်မှာဖြစ်ပါတယ်ဟုတ်ပြီဒါဆိုရင်တော့ကျွန်တော်ဒီ Bingman ကိုပဲကျွန်တော်ဖွင့်လိုက်မယ်ဒါလေးကိုဒီ software လေးကျွန်တော်ဖွင့်လိုက်မယ်ဟုတ်ပြီနော် software လေးကိုဖွင့်ပြီးတော့ကျွန်တော်တို့ဒီ Bingman ကို easy Bingman downloader ကိုကျွန်တော်ဖွင့်လိုက်ပြီပေါက်ကြလာပြီဆိုရင်ဒီမှာထုံးစံတိုင်းပဲကျွန်တော်တို့ replacement point လေးကိုကျွန်တော်တို့လက်လုံး point တွေကိုကျွန်တော်တို့ဒီထဲကိုကျွန်တော်ထည့်မှာဖြစ်ပါတယ်ကျွန်တော် longitude ကိုထည့်လိုက်မယ် longitude ကိုအရင်ထည့်လိုက်မယ်ဒီမှာနော် less longitude ပေါ့နော်ဒါလေးကိုကျွန်တော်အရင်ထည့်လိုက်မယ်ပြီးတဲ့ခါကျရင် latitude ကိုကျွန်တော်ထည့်မယ်ဒီပေါက်ထဲမှာနော်$latitude ပေါ့နော်ဒါလေးကိုကျွန်တော်တို့ဒီမှာ paste လုပ်လိုက်မယ်ပြီးရင် okay ပေးလိုက်မယ်နောက်တစ်ပိုင်းတွားမယ်ဒီမှာနော် bracket နဲ့လိုက်မယ် property ကိုတွားမယ် longitude ကိုကျွန်တော်တို့ copy လုပ်မယ် copy လုပ်ပြီးတော့ကျွန်တော်တို့ဒီမှာ longitude နေရာမှာကျွန်တော်တို့ paste လုပ်လိုက်မယ်ဒီမှာ latitude ကိုလည်းကျွန်တော်တို့ copy လုပ်မယ်ပြီးရင်ဘောက်ကိုဖွင့်မယ်ဒီမှာ latitude ကိုနေရာမှာထည့်မယ်ဒါဆိုတော့ကျွန်တော် latitude longitude red right ကျွန်တော်တို့
ထည့်ပြီးပေါ့နော်ထည့်ပြီးတဲ့အနေထားမှာကျွန်တော်တို့ဒီမှာကျတော့ area slide ပေါ့နော် area ပဲထားလိုက်မယ်ပြီးရင် zone level မှာကျွန်တော်တို့ဒီမှာ zone level ကိုလည်းခုနက18လို့ပဲကျွန်တော်18လောက်ပဲကျွန်တော်ထားလိုက်မှာပေါ့နော်ဟုတ်ပြီဒါဆိုပြီးတဲ့ခါကျရင်ကျွန်တော်တို့မှာ page to save နေရာမှာကျွန်တော်5ပါနိုင်ကြောင်းဘယ်ထဲမှာတော့ save မှာလဲပေါ့နော်ခုနကကျွန်တော် program ခုဖွင့်ထားတယ်ကျွန်တော်တို့ Google Map ဆိုတဲ့ program ထဲမှာပဲကျွန်တော်တို့ဖွင့်ထားမှာပေါ့နော် okay ပေးလိုက်မယ်ဆို save မှာပေါ့နော်ဟုတ်ပြီဒါဆိုတော့ကျွန်တော်တို့ဒါဆိုရင်ကျွန်တော်တို့ဆွဲလို့ရပြီပေါ့နော်ကျွန်တော် start ကိုကျွန်တော်နှိပ်ပါမယ်နော်တူတဲ့ image လဲတူလဲ960ပေါ့နော်ခုနကလဲကျွန်တော်960ဟုတ်ပြီကျွန်တော်တို့ဆွဲနေလားမဆွဲနေလားဆိုတော့ Google Map မှာကျွန်တော်တို့ခုန program ထဲမှာစိတ်ထားတဲ့ file နဲ့တွားမှကြည့်ပါဖြစ်ပါတယ်ဒီမှာနော် new test ကိုကျွန်တော်ဖွင့်ကြည့်လိုက်ရင်ဒီမှာနော်30နဲ့ဆွဲနေဖြစ်ပါတယ်ဒီမှာ960ပြည့်ရပါပါနော်ဒါဆိုတော့ကျွန်တော်ခဏစောင့်မိပါဒါလေး960ပြည့်သွားရင်ကျွန်တော်တို့ဆွဲလုပ်ပြီးပေါ့နော်လုပ်ပြီးသွားပြီပေါ့နော်ဒီ software တစ်ခုစလုံးနဲ့ကျွန်တော်မြေပြင်ကိုကျွန်တော် download ချလို့ပြီးပြီဖြစ်ပါတယ်ဒါဆိုတော့ကျွန်တော်ဒီ Google Map Pro ထဲကိုတွားကြည့်မှာပေါ့နော်ဟုတ်ပြီဒါဆိုတော့ကျွန်တော်ဒါကြတော့ကျွန်တော် Bing Map နဲ့ကျွန်တော် Easy Bing Map နဲ့ Easy Bing Map downloader နဲ့ကျွန်တော် download ဆွဲထားတာဖြစ်ပါတယ်ဒါလေးကကြတော့ကျွန်တော် Easy Google Map downloader နဲ့ download ဆွဲထားတာပေါ့နော်ဒီပုံနဲ့ပုံမတူဘူးเนาะကျွန်တော်တို့မြေပြင်ကွာခြားပုံလေးကိုကျွန်တော်တို့မိတ်ဆွေတို့ကိုလာရောက်ပြီးတော့ကျွန်တော်နိုင်ရှင်ပြပေးတာပဲဖြစ်ပါတယ်ဟုတ်ကဲ့ပါဒါဆိုတော့မိတ်ဆွေတို့လည်းဒီနီလန်းလေးကိုအသုံးပြုပြီးတော့မိတ်ဆွေတို့ရဲ့မြေနေရာတွေကိုဒီ Bing Map နဲ့ကျွန်တော် Google Map နဲ့နိုင်ရှင်ကြည့်ကျင်နေဆိုရင်တော့ဒီနီလန်းလေးကိုအသုံးပြုပြီးတော့ download ဆွဲကြည့်လို့ရမှာဖြစ်ပါတယ်ကျွန်တော်ဒါလေးကိုလာရောက်ပြီးတော့ပြောပြပေးခြင်းဖြစ်ပါတယ်ဟုတ်ကဲ့ပါအားလုံးကိုကျေးဇူးတင်ပါတယ်ကျွန်တော်ရဲ့ဗီဒီယိုလေးကိုမိတ်ဆွေတို့ subscribe လုပ်ရတဲ့ရင်တော့ subscribe လုပ်ပေးခဲ့ပါမိတ်ဆွေတို့ရဲ့တကယ်ချင်းများသိရှိအောင်လို့လည်းကျွန်တော် like and share လေးလုပ်ပေးခဲ့ပါလို့တောင်းဆိုချင်ပါတယ်ဟုတ်ကဲ့ပါအားလုံးကိုကျေးဇူးတင်ပါတယ်ကျွန်တော်ရဲ့ဗီဒီယိုလေးကိုကျွန်တော်ဒီမှာပဲကျွန်တော်အဆုံးသတ်ပါမယ်